အာ de de းလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ထီပေါက်စီတဲ့အစွန်းတဲ့ဗတိစိတ်ကြီးပဲဖြစ်ပါရခင်ဗျာဟုတ်ကဲ့ထီပေါက်လို့လဲကျွန်တော်ရဲ့မိတ်ဆွေတွေအထီးထန်ဝမ်းမှာဖြစ်ပါရခင်ဗျာတကယ်ကိုအထီးထန်နေပြည့်သွားရင်ထီပေါက်စီတဲ့ထီပေါက်တယ်လို့ပဲစူကြီးလက်ကြီးတွေရရှိကြီးတယ်ကြီးကြီးမားမားတွေပိုင်ဆိုင်ရစေတယ်တကယ်ကိုအစွန်းထက်လာတဲ့ထီပေါက်အထီးထန်ဗတိစိတ်ကြီးပဲဖြစ်ပါရခင်ဗျာ ဟုတ်ကဲ့ကျွန်တော်တို့ဒီထီပေါအဋိဋ္ဌံဗတိစိနီကိုစိတ်မှဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့အဋိဋ္ဌံပြင်မှာရပါမယ်အဋိဋ္ဌံအောင်းမှပဲရမှာခင်ဗျာအဋိဋ္ဌံမအောင်းခဲ့ရင်ကျွန်တော်တို့ပြင်မှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်ရဲ့မိတ်ဆွေတွေဒီထီပေါခြင်းစဉ်ဗတိစိနီကိုစိတ်မယ်ဆိုလို့ရှင်အဋိဋ္ဌံကိုတတိတိကြာလေးဝင်ပေးပါလို့ကျွန်တော်တိုက်တွန်းလိုပါတယ်အမှန်တကယ်ပဲအဋိဋ္ဌံနေပြည့်စီတယ်အမှန်တကယ်ပဲထီပေါစီးပါတယ်ညာ တီပေါက်စီသလိုပဲကျွန်တော်တို့တွေ සු ကြည်လက်ကြည်တွေကြီးမားတွေရရှိနေစီတယ်။အိုးရင်တိုက်တာချမ်းမြေကျင်လာတွေရရှိစီပါတယ်။တကယ်ကိုအစွမ်းထက်လာပြီးတကယ်ကိုအကျိုးပေးမြန်လာတဲ့တီပေါက်ဒိတ်တန်ဗတိစိတ်นี่ပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့အဒိတ်တန်ဝင်ရမှာကတော့ဘယ်နှစ်မဆိုဝင်လို့ရပါတယ်။မိမိကတနင်္နေနဲ့တာသိမ့်လို့ဆိုတနင်္နေနဲ့ဝင်နေမှာစောင်းဝင်တနင်္လာတာသိမ့်လို့ဆိုရင်တနင်္လာနဲ့မှာစောင်းဝင်မှာပဲခင်ဗျာ။အဒိတ်တန်ဝင်ရမှာကတော့ကျွန်တော်တို့ 45ရက်အတိတ်ထင်ဝင်မှာဖြစ်ပါတယ်ခင်ဗျာ45ရက်အတိတ်ထင်ဝင်ရမှာပါ45ရက်အတွင့်မှာကျွန်တော်တို့ဒိတ်တံပြည့်လို့မရပါဘူးဒိတ်တံပြက်ခဲ့ရင်လဲအစအနေပြန်ဝင်မှာဖြစ်ပါလိမ့်ခင်ဗျာဟုတ်ကဲ့45ရက်အတွင့်မှာလဲအမေသာစားလို့မရပါဘူးခင်ဗျာ45ရက်အတွင့်မေသာမစားပါနဲ့ဟုတ်ကဲ့ဒါဆိုရင်စိတ်ရမဲ့ဗေဒီတီအတိတ်အဝင်ဝင်ဝင်ကြီးလဲကျွန်တော်ပြပြပြပေးပါမယ်ခင်ဗျာပရမအောင်ဆုံးမနက်စောစောမိမိကမနက်စောစောစိတ်မဲ့မနက်စောအားရဆိုရင်မနက်စောစောစိတ်ပါ ညနေပ <dı> ိုင်းအားတဲ့လူကတော့ညနေပိုင်းစိတ်ပါခင်ဗျာတနေ့ို့တစ်ချိန်ပဲစိတ်ရမှာဖြစ်ပါတယ်မနက်ပိုင်းအားရင်မနက်ပိုင်းစိတ်ပါညနေပိုင်းအားတဲ့လူကညနေပိုင်းစိတ်ပါကိုကအထိတ်တန့်စောင့်ဝင်တဲ့ကမနက်ပိုင်းပဲစိတ်မှာဆိုရင်နောက်ရက်တွေတည်းမနက်ပိုင်းပဲစိတ်မှာဖြစ်ပါတယ်ညနေပိုင်းစိတ်လို့မရပါဘူးကိုကညနေပိုင်းရောအထိတ်တန့်ဝင်တဲ့ပုံကိုယ်တည်းရာညနေပဲစိတ်ပါခင်ဗျာမနက်ပိုင်းစိတ်လို့မရပါဘူးကျွန်တော်အချိန်ဝင်လက်အတိတ်ကြ ဒီအဖက်ယူလဲအတိတ်ကြဆေးမှာဖြစ်ပါတယ်ခင်ဗျာနေရော်လဲအတိတ်ကြဆေးမှာဖြစ်ပါတယ်ခင်ဗျာဥပမာမိမိကမ ണ တ်ပိုင်မှာအဋိဒံဆာဝင်တယ်ဖះဆင်းအောက်မှာဆေးဝင်နောက်ရက်တွေမှာလဲမနတ်ပိုင်ပဲဆာဝင်ဖះဆင်းအောက်မှာဆေးမှာဖြစ်ပါတယ်ကိုကဒီနေ့တော့မနတ်ပိုင်မှာဆာဝင်ပြီးဖះဆင်းအောက်မှာပြီးဆိုက်တယ်နောက်ရက်ကျတော့အချိန်နေအကြောင်းညဖះဆင်းအရှိအောက်နားမဆိုက်နံမဲနည်းကိုရဲ့မိမိကရင်အဲ့ရနေရတခြားနေရာတွေမှာသွားဆိုက်တယ်အဲ့လိုမရပါဘူးခင်ဗျာ 大家們我們今天的 briefing negotiate 沒說了,年啊赤65頁堆,年啊赤塞巴,赤營赤塞巴,阿貝赤塞馬ဖြစ်ပါတယ်ခင်ဗျ။ OK, 打算我們細本審理呢,溫文溫文呢,立題查歷審一下閉吧沒ခင်ဗျ။阿隆呢,題查歷賴細吧,我們隊通了吧ခင်ဗျ။伯馬翁送咪咪頁問呢 တနင်္ဂနွေသားတည်ပြီဆိုတနင်္ဂနွေနေ့မှာစားစစ်တနင်္ဂနွေသားတည်ပြီဆိုတနင်္ဂနွေစားစစ်ပါဗျမဏ္ဍပ်ပိုင်းအားရလို့မဏ္ဍပ်ပိုင်းစိတ်ညနေပိုင်းအားရလို့ညနေပိုင်းမှာစိတ်ပါခင်ဗျညပိုင်းအားရလို့လည်းညပိုင်းမှာစိတ်ရပါတယ်ခင်ဗျโอเคဒါဆိုရင်တော့မဏ္ဍပ်ပိုင်းအားရမိတ်ဆွေများရောမဏ္ဍပ်ပိုင်းဖျားရှုကို၅ဗတ်တိလခံယူပြီးပရိယိုပရိယိုတော့ဘယ်ပရိနဲ့နေရပါတယ်အများကြီးကောင်းနေပါပဲပရိယိုပရိယိုကျွန်တော်ဒီခါရာလေးကို6ကောက် ကိုးဘက်စေ့မောဗျာကာရာတပုတ်ပြီးဗတိတလုံးချကာရာတပုတ်ပြီးဗတိတလုံးချပြီးတော့ကိုးဘက်ရအောင်စိုက်မှာပါကာရာတို့ရတော့ဘောကပရိယန္တံဘုံတန္တရနံကစ္ဆာမိဘောကပရိယန္တံဓမ္မန္တရနံကစ္ဆာမိဘောကပရိယန္တံသံဃန္တရနံကစ္ဆာမိဆိုပြီးကာရာတပုတ်ပြီးဗတိတလုံးချကာရာတပုတ်ပြီးဗတိတလုံးချတနည်းကိုကိုးဘက်ရအောင်စိုက်ပါဗျာတနည်းကိုကိုးဘက်ရအောင်စိုက်ပါဒီနေ့ကိုးဘက်စိုက်ပြီးသွားတာနဲ့ကျွန်တော်ဆူတောင်းမှာဆူတောင်းရမှာတဲ့တခုပဲဆူတောင်းဖို့ဖြစ်ပါတယ် ဒီနေ့ဒီကြည်ဟန်နေစာပြီးတော့เนาะဒီဗ ሪ စေးနီကိုအတိတ်အဝင်ပါတယ်ဒီအတိတ်အဝင်ရတဲ့ခြေစုကြွာကြောက်ဆက်ရတဲ့ခြေစုကြွာကြောက်เนาะအတိတ်အောင်းသွားရင်အတိတ်အနေအတိတ်အနေပြည့်သွားရင်ဟုတ်ထိပေါက်ရပါလို့ဤစာသဖြစ်ပွဲမိမိလိုချင်တာတခုပဲဆူတော့မှာလဲတခုပဲဆူတော့မှာထိပေါက်ခြင်းနဲ့မိတ်ဆွေများတော့ထိပေါက်ရပါလို့ဤเนาะ အိမ်တိုင so ်းတိုက်တွေကားလိုရင်းတဲ့မိတ်ဆွေများရောအိမ်တိုင်းတိုက်တွေကားရရပါလို့ဤစသဖြင့်အိမ်ရရလာပါလို့ဤမြေရပါလို့ဤဟောစီဝိုင်းကြရနေတဲ့လူ啊စီဝိုင်းတွေတက်ရပါလို့ဤဟောငွေဝင်တဲ့ငွေငွေမရှိတဲ့သူများတဲ့ငွေခက်ခက်ပြည့်တဲ့မိတ်ဆွေများတဲ့ငွေတွေလုံရင်းရပါလို့ဤစသဖြင့်မမိမိလိုရင်းတာဖြစ်တဲ့ဟောတစ်ခုတည်းဟိုတာဆူတောင်းပါဗျာတကယ်ကိုအမှန်တကယ်ကိုပြည့်စေပါတယ်ဟောစိတ်မာလေးလေးလွယ်တယ်အထည်ထန်နဲ့လွယ်ပါတယ်မြန်45ရဲ့အတွင်းအမေသာရှောင်းမေးပါ ပြီးတော့မိမိကဒီနေ့ဒီနေ့မှာမဏ္ဍပ်ပိုင်းစရင်နောက်နေနဲ့မဏ္ဍပ်ပိုင်းပဲစိတ်ပါဒီနေ့မှာဒီညမှာစိတ်နောက်နေမှာလည်းအဲ့ညမှာပဲစိတ်မှာဒီနေ့မှာ4ပဲစရင်နောက်ညညညမှာလည်း4ပဲပဲစိတ်မှာဖြစ်ပါတယ်45ရဲ့အတွင်းမှာ4ပဲတီစိတ်မှာဖြစ်ပါတယ်ညတကယ်ကိုလေဂူလာပြီးတော့တကယ်ကိုအချိုးပေးမြန်တဲ့ထီပေါက်ဈေးတဲ့အစွန်းတက်ဗတိစိတ်နီလီပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်ရဲ့မိတ်ဆွေ ခొနဲအသားသမီးတွေအစဉ်ပြေစဉ်အကြောင်းကကျွန်တော်ပြင်လဲဝွင့်ရပေးခြင်းမဖြစ်ပါれတယ်။ဒါကိုအစွန်ထပ်လာပါれ။ဖရီဆေးရမအသေးတန်ရဲ့ကလည်း45ရဲ့သေးပါခင်ဗျ။တကယ်ကိုအစွန်ထပ်ပြီးတော့အသေးတန်နေအောင်သွိုင်းထီပေါက်သွားစေတဲ့မိမိစူတောင်းတဲ့အတိုင်းပဲပြေပြည့်သွားစေပါပါခင်ဗျ။တခုတိတိထားမှာကမိမိက ဒီနေ့မှထီပေါက်ရပါလို့စုတောင်းလို့ရှိရင်လည်းနောက်ရက်တွေမှာလည်းထီပေါက်ရပါလို့ပြစုတောင်းပါမယ်45ရဲ့လုံလုံးမှာတစ်ခုတည်းကိုပါစုတောင်းပါမယ်45ရဲ့အထွတ်မှာတစ်ခုတည်းဟုသာစုတောင်း45ရပြည့်သွားရင်တကယ်ကိုအထိုက်အနဲ့ပြည့်သွားစေပါれတကယ်ကိုအကြိုးပေးမြန်လာတဲ့ထီပေါက်စေတဲ့ဗတိဆိုင်နီးပါပဲခင်ဗျာဒါကြောင့်ကျွန်တော်မိတ်ဆွေများတို့အစဉ်ပြင်းကြောင်းကပြောင်းလဲဝမ်းမြောက်ပီခြင်းဖြစ်ပါれခင်ဗျာโอเคကျွန်တော်ရဲ့ဗီဒီယိုလေး เมสเซอร์2เดียวด้วยกระซองเตยอจุชิตวยนะจโนวิดีโอนี้โกละไลค์และ Subscribe ให้ลงไปบ้างเนาะจโนต้องส่งกินมาเดอารုံးแมงวยวินทิปอกยาบาสิคะ